ခုနားဆင်ကြရမှာကတော့ချစ်ကပါငယ်လေးတဲကချစ်သူများကန္တာဖြစ်ပါတယ်ကြီးမေကတင်ဆက်သွားပါလိမ့်မယ်မင်္ဂလာပါတူတူမလေးတို့ရေဒီတပတ်ကြီးမေမင်းတို့နဲ့ပြန်လည်တွေ့ဆုံရလို့အထူးပဲဝမ်းသာမိပါတယ်ကွယ်တူတူမလေးတို့ရေတို့တွေညစ်စင်တဲ့အမျှစကားပြောကြတဲ့အခါမှာအခွင့်အရေးဆိုတဲ့စကားလုံးကိုမကြာခဏသုံးတတ်ကြတယ်တခါလေအကောင်းမြင်တဲ့သဘောနဲ့သုံးတတ်ကြပြီးတခါလေအဆိုးမြင်တဲ့သဘောနဲ့ဒီစကားကိုသုံးတတ်ကြတယ်ဒါဟာအခွင့်အရေးပဲလှုပ်တာလှုပ်လိုက်အခွင့်ရေးရတော့လက်လွတ်အဆုံးရှုံးမခံနဲ့အခွင့်ရေးဆိုတာကကန့်ကောင်းလို့ရတာဖျားပေးလို့ရတာအစရှိရဲ့အပြုတ်သဘောဆောင်တဲ့စကားအတုံးနှုံးမျိုးတွေကြားနေရတာပါဒီလိုလူကိုပေါင်းရင်ကြည့်ပေါင်းတော့သူကအခွင့်ရေးသမားဟိတ်တို့ကတော့အခွင့်ရေးသမားဆိုရင်ကြောက်လွန်းလို့ဝေးဝေးကရှောင်တယ်စတဲ့အပြစ်သဘောဆောင်တဲ့အခွင့်ရေးဆိုတဲ့စကားကိုလည်းပြောဆိုအသုံးပြုတတ်ကြတယ်တကယ်တော့လူဘဝဆိုတာကိုယ့်ကိုယ်ကိုသတိထားမိတဲ့အချိန်ကစပြီးအခွင့်အရေးတွေအခွင့်အလန်းတွေအများကြီးကိုလူတိုင်းကိုယ်စီရရှိနေတာပါအခွင့်အရေးအားလုံးဟာဖခင်ကပေးတာပါလို့ပြောပေမယ်ဖခင်ဟာရွေးချယ်ဖို့ဉာဏ်ပညာလည်းပေးထားတာမို့ရလိုက်တဲ့အခွင့်အရေးကိုလူကမှန်ကန်စွာရွေးချယ်ရမှာပဲဖြစ်တယ်စီးပွားရေးလောကမှာအိမ်ရောင်းဝယ်တွေကားအယောင်ဝယ်တွေလုတ်ကြတဲ့အခါအကျိုးတော်ဆောင်ဆိုတဲ့ပွဲစားတွေကပိုင်ရှင်ကဗိုက်နာလို့ရောင်းတာဈေးပေါ်တယ်တန်တယ်အခွင့်ရေးရတော့ဝယ်ထားလိုက်လို့ဝယ်သူကိုမဝယ်ဝယ်အောင်လို့ဆွဲပြောတတ်ကြတယ်ပိုင်ရှင်နေနဲ့သူ့မှာအကျွေးတွေဝိုင်းနေလို့ပဲဖြစ်ဖြစ်မိသားစုကျန်းမာရေးအတွက်စေကူတာစီလိုနေလို့ပဲဖြစ်ဖြစ်အခက်ခဲတွေဒုက္ခဆင်းရဲရောက်နေလို့ပဲဖြစ်ဖြစ်မိမိပိုင်တဲ့ပစ္စည်းကိုတန်ရာတန်ကြီးတဲ့ဈေးလျှော့ရောင်းရခြင်းဖြစ်တယ်။ဒီလိုအတိတ်ဒုက္ခရောက်နေသူကိုအခွင့်အရေးသမားတွေကအခွင့်အရေးယူပြီးဈေးနှိမ်ပြီးမှဝယ်ကြတယ်။တောင်ပေါ်ကကျလာတဲ့လူကိုအစင်တွန့်ဖို့သလိုဖြစ်နေတာပေါ့ကွယ်။ဝယ်သူအတွက်အခွင့်အရေးတစ်ခုရလိုက်ပြီမင်းရောင်းသူအတွက်ပိုပြီးနစ်နာဆုံးရှုံးမှုကိုဖြစ်စေတယ်။ဒါကတော့အခွင့်အရေးသမားဘက်ကတော့အခွင့်အရေးယူတတ်ကြစမြဲပါဒါပေမဲ့အဲ့ဒီလိုအခွင့်အရေးကိုရွေးပြီးယူတတ်တဲ့သူဟာတရားမျှတသူဖြစ်ပါတော့မလားခုနကပြောတဲ့ဖခင်ကပေးတဲ့အခွင့်အရေးလို့ပြောလို့ရပါမလားအခွင့်အရေးကိုပတ်ဝန်းကျင်ကလည်းရရှိနိုင်တယ်ဥပမာမြို့မှာနေတဲ့သူဟာတောမှာနေတဲ့လူတဲ့အခွင့်အရေးအမျိုးမျိုးပို့ပြီးရရှိနိုင်တယ်။မြို့မှာသွားရေးလာရေးလွယ်ကူတယ်၊လိုချင်တဲ့ပစ္စည်းတွေကိုလွယ်လွယ်ကူကူဝယ်ယူနိုင်ခွင့်ရခြင်း၊သွားရေးလာရေးလွယ်ကူခြင်းဟာမြို့နေလူရဲ့အခွင့်အရေးဖြစ်တယ်။ကျောင်းသားလူငယ်တွေလည်းမိမိရထားတဲ့အခွင့်အရေးကိုမိမိရရစုပ်ကံယူပါ။မိဘတွေ၊ကျောင်းထားပေးသူတွေရှိလို့သာပညာစည်းပူးနိုင်ခွင့်နဲ့အခွင့်အရေးရရှိတာပါ။ဒီရာကိုအခွင့်ရေးတခုလို့မှတ်ယူပြီးအချိန်တွေအလေလွင့်မဖြစ်စေပဲမိမိအခွင့်ရေးကိုတန်ဖိုးရှိစွာသုံးတတ်ဖို့လိုတယ်။လုပ်ငန်းဝင်ဝင်နေတဲ့လူငယ်တွေလည်းမိမိအလုပ်တခုလုပ်နေရခြင်းဟာအခွင့်ရေးရရှိလို့ဆိုပြီးမှတ်ယူပြီးမိမိအလုပ်ကိုလေးလေးစားစားကြိုးကြိုးစားစားနဲ့တစ်ဆာရှိပြီးလုပ်ကင်ကြရမယ်။ဒီလိုပဲမိမိအိမ်တော်မိသားစုမှာတက်ကြီးရွယ်အိုတွေမကျန်းမာသူတွေကိုကြွေးမွေးပြုစုရမှာလဲစိတ်ထဲမှာပျော်ပျော်ရွှင်ရွှင်ထားပြီးစိတ်ပါလက်ပါပြုစုပေးခြင်းဟာငါ့အတွက်အခွင့်အရေးတစ်ခုပါလားလို့ခံယူပြီးပြုစုပေးကြပါကွယ်ကြီးမေတို့ခရိယန်တွေခံယူလက်ခံတာကတော့ဘုရားသခင်ဟာကောင်းကြီးတွေချပေးခြင်းလို့ဒီလိုမဆာခြင်းအမှုတွေကိုအခွင့်အရေးပေးခြင်းဖြစ်တယ်လို့ခံယူထားတယ်နှုတ်ကပတ်တော်တမန်ကျမ်းစာထဲမှာအခွင့်အရေးအမျိုးမျိုးရရှိပြီးကောင်းတဲ့အခွင့်အရေးယူတတ်ဖို့နဲ့ပတ်သက်ပြီးအကြောင်းအရာတွေရေးသားဖော်ပြထားတယ်။တမန်တော်ကြီးရှင်ပေါလုရဲ့အခွင့်အရေးယူတတ်ပုံကိုကြည့်မိဆက်ပြောပြအောင်မယ်။တမန်တော်ကြီးဟာဧဝံဂေလိတရားဟောကြားဖို့ဘီရှန်ဆိုတဲ့အရက်ကိုသွားဖို့ကြံရွယ်ပေမယ်။မာကေဒေါနိပြည်ကိုသွားဖို့ယူပါရုံရရှိခဲ့တယ်။ဖိလိပ္ပိမြို့ကိုရောက်တဲ့အခါမြို့ပြင်ဇရက်ကိုအသွားမှာလူဒီဆိုတဲ့အမျိုးသမီးကိုဖျားသခင်ကသူမနှလုံးသားကိုဖွင့်တဲ့အတွက်သခင်ယေရှုကိုသူမတူးသီးတာမဟုတ်ပဲတအိမ်လုံးလက်ခံပြီးဗတ္တိဇာမင်္ဂလာကိုခံယူကြတယ်။နောက်
နောက်သူဆက်သွားပြီးလမ်းမှာနတ်ဆိုးဆွဲနေတဲ့သူနဲ့တွေ့တယ်။ယေရှုနာမ၌နတ်ဆိုးကိုသူဟာနှင်ထုတ်နိုင်ခွင့်ရရှိခဲ့တယ်။နောက်ဝင်တဲ့အမျိုးသမီးလေးဟာသူ့သခင်ပိုက်ဆံရဖို့ဘေးရင်ဟောကြားပေးသူလေးဖြစ်တယ်။နောက်ဝင်တဲ့အမျိုးသမီးကနေငွေကြေးမရတော့တဲ့သခင်ဟာပေါလုနဲ့တိလာတို့ကိုစိတ်ဆိုးပြီးမတရားသဖြင့်တရားစွဲဆိုပြီးထောင်ထဲမှာချုပ်ထားခြင်းကိုခံခဲ့ရတယ်။ထောင်ထဲကအကျဉ်ချခံရစင်မှာပေါလုနဲ့တိလာတို့ဟာခရစ်တော်ဖျားရဲ့တုန်တင်ခြင်းနဲ့အညီတုံ့ပြန်ခဲ့တယ်။ငါကြောင့်တင်တို့ကိုကဲ့ရဲ့ညင်းဆဲ၍မမှန်ပဲလျက်အပြစ်တကာတင်သောတင်တို့သည်မင်္ဂလာရှိကြ၏။ဝမ်းမြောက်ရွှင်မြူးခြင်းရှိကြလောအကြောင်းမူကားကောင်းကင်ဘုံ၌တင်တို့ရဲ့အကျိုးသည်ကြီးလာပေ၏ဆိုတဲ့တုန်တင်ချက်တွေကိုသတိရပြီးဖျားခင်အားအမိပြုပြီးချီးမွမ်းတခြင်းတွေဆိုခဲ့တယ်။ထောင်ထဲမှာရှိတဲ့အခြားအကျဉ်းချခံရသူတွေကလည်းဒုက္ခရောက်တဲ့အချိန်မှာဒီလိုတခြင်းဆိုနိုင်သူကိုတွေ့ရအခါတအံ့တော်ဖြစ်ကနားထောင်ကြတယ်။အဲ့ဒီအချိန်မှာမြေငလျင်လှုပ်ပြီးထောင်တကားဖွင့်လို့အကျဉ်းသမားတွေအားလုံးချုံနောင်ခံရခြင်းကနေထွက်ပြေးခဲ့ကြတယ်။ဒီအခွင့်အရေးဟာပေါလုနဲ့တီလာအတွက်မတရားသောချုံနောင်မှုကနေလွတ်မြောက်ဖို့ဘုရားသခင်ပြင်ဆင်ပေးတဲ့အခွင့်အရေးဖြစ်တယ်။တစ်ဖက်ကတာဝန်ပေါ်ဆာမှုကြောင့်အပြစ်ကြီးစွာခံရတော့မဲ့ထောင်မှုဟာမိမိကိုယ်ကိုတေချောင်းကြံစီတော့မဲ့အခြေအနေကိုရောက်တဲ့အခါပေါလုဟာသူ့ရဲ့အခွင့်အရေးကိုမယူတော့ပဲဒီထောင်မှုရဲ့အသက်ကိုကယ်ခဲ့တယ်။ဖျားခင်အလိုတော်နဲ့အညီပေးတဲ့အခွင့်အရေးတစ်ကိုသာယူခဲ့တယ်။ပေါလုရဲ့မှန်ကန်တဲ့အခွင့်အရေးတစ်ခုကိုရွေးချယ်တမ်းမှုကြောင့်ထောင်မှုဟာမိမိကိုယ်ကိုတေချောင်းကြံစီခြင်းအခွင့်ကနေလွတ်ခဲ့တယ်။ပေါလုဟာမထွက်ပြေးတဲ့အတွက်သူ့မှာလည်းအပြစ်မရှိတော့ဘူးပေါ့။တဆက်တည်းကယ်တင်ခြင်းရရှိဖို့လေထောင်မှုကိုပေါလုကတရားဟောခဲ့တယ်။ထောင်မှုသာမကဘဲနဲ့သူ့ရဲ့အိမ်သူအိမ်သားတပည့်တွေအားလုံးဟာသခင်ယေရှုခရစ်တော်ကိုနောက်ဆုံးမှယုံကြည်လက်ခံတာကိုတွေ့ရှိရတယ်။ဒီအဖြစ်အပျက်ကိုပြန်ပြီးသုံးသပ်ကြည့်ရင်ပေါလုဟာအသက်အန္တရာယ်နဲ့ရင်ဆိုင်နေရတဲ့ထောင်မှုအတွက်မှန်ကန်တဲ့အခွင့်အရေးယူတတ်ခြင်း၊ကူညီတတ်ခြင်းကြောင့်အေဝံဂေလိသတင်းကောင်းကိုဝေငှခွင့်ရရှိပြီးတခဏချင်းမှပဲလူပေါင်းများစွာကယ်တင်ခြင်းယေရှုကိုခံစားခဲ့တယ်။တစ်ဆက်တည်းမှာထောင်ကလွတ်ခြင်းအခွင့်အရေးကိုပါထပ်ဆင့်ရရှိခဲ့တယ်။ပေါလုနဲ့သီလာတို့ဟာသခင်ယေရှုရဲ့တပည့်တော်စစ်ဖြစ်တဲ့ခရစ်တော်ရဲ့တွင်တင်ချက်တွေကိုတသွေးမတင်လိုက်လျှောက်ခဲ့တယ်။ခရစ်တော်ရဲ့မေတ္တာကိုအခွင့်အခါရတိုင်းသက်တည်ထူပြတယ်။အခွင့်အရေးရတာနဲ့ကယ်တင်ခြင်းအကြောင်းကိုဟောကြားပြီးလူတော်တော်များများကိုကယ်တင်နိုင်ခဲ့တာကိုတွေ့ရတယ်။တူတူမလေးတို့ရေသခင်ယေရှုဟာအပြစ်သားတွေကိုကယ်တင်ပြီးထာဝရအသက်ကိုပေးတယ်ဆိုတဲ့အကြောင်းကိုအခွင့်အခါကြုံတိုင်းတို့တွေဟာဝေငှပြောဆိုတတ်ရမယ်။အခွင့်အရေးရတဲ့အခါအခွင့်အခါကိုသုံးတတ်ကြရမယ်။ဗဇက်ကနေဟောကြားရမယ်။အချိန်အခါအခွင့်အခါတွေရှိတယ်လို့တို့တွေရဲ့ပတ်ဝန်းကျင်မှာဒုက္ခရောက်နေတဲ့သူတွေအခက်အခဲကြုံနေတဲ့သူတွေကိုတွေ့ရင်လည်းဒါဟာအခွင့်အရေးတစ်ခုပဲလို့မှတ်ယူပြီးကုညီမဆာမှုကိုပြုလုပ်ရမှာဖြစ်တယ်။စိတ်ပူပန်တော့ကရောက်နေတဲ့လူကိုအားပေးစကားပြောရမယ်။ငတ်မပြီးစားစရာမရှိတဲ့သူတွေကိုကိုစားရမယ်အထက်ကဝေမျှပေးကမ်းရမယ်။အဲ့ဒါဟာအခွင့်အရေးဆိုပြီးတော့လက်လွတ်မခံပဲယူသင့်ပါလေကွယ်တူတူမလေးတို့ဤနေစဉ်အသက်တာမှာရှောက်လန်းရမှာလဲမင်းတို့ဟာတစ်ဖက်သားကိုနစ်နာစေမဲ့အခွင့်အရေးမျိုးကိုရှောင်ပြီးမှန်ကန်တဲ့အခွင့်အရေးကိုယူတတ်သူတွေများဖြစ်ကြပါစေမိမိတို့ဟာစူးစမ်းပြီးမိမိလက်ဝဲရရှိနေတဲ့အခွင့်အရေးကိုလည်းမိမိရာကင်ထားနိုင်သူများဖြစ်ကြပါစေလို့ကြီးမေပြောကြရင်ဒီတစ်ပတ်အစီအစဉ်ကိုဒီမှာပဲရပ်နားလိုက်ပါတော့မယ်When your music table to tutuada Nye to me Sunza sunu unu Kemiyata Yala miyazo ane Nitu ija nane Chite Guti yadu vicha Kiki le kila ma shulanzo
်